တိုက်ဆက်ဆိုတာအတင်းလို့ယူပြီးဖြစ်ခိုင်းလို့မရပါဘူးတချို့ကတိုက်ဆက်တအားဖြစ်ချင်ကြတယ်ဘာလို့လဲဆိုတော့တိုက်ဆက်ဆိုရင်တဲ့တိုက်ကရွှေတွေငွေတွေပေးတယ်ကြီးပွားတိုးတက်မယ်တဲ့သူတို့ထင်မြင်ယူဆတာပေါ့တကယ်ကတိုက်ဆက်မရှိမနဲ့ယူနေတဲ့တိုက်ယူတွေလည်းများတယ်ဗျသူများဆက်တွေကဘလို့ပူးပြီးပြောတာဘယ်နေရာမှာရွှေတွေတူးလို့ရတာဟာအိမ်မက်တွေပေးတာအစားရှိသဖြင့်ယူနေတဲ့တိုက်ယူတွေလည်းရှိပါတယ်အမှန်ကတိုက်နဲ့ဆက်ဆက်တယ်ဆိုတာတကယ်ကြောက်ရမှာတွေကအိမ်ထောင်ပြုတ်ဖို့တောက်စားမှုရစ်ပျော်ပါဖို့နဲ့တခြားပျော်ပွဲရှင်ပွဲတွေသာလုပ်နေပြီးသူတို့ကိုမိနေတဲ့ပဋ္ဌာန်းဆက်တွေကိုဘယ်တိုက်ကမှမဆားတယ်ဆိုတာမရှိပါဘူးတိတောင်ဘလို့ပြလဲဆိုတော့ပထမအိမ်မက်လိုဝိုးရွားတာတွေပြောမယ်ပြမယ်ဒုတိယအိမ်မက်နဲ့အပြင်တကယ်ဖြစ်နေတယ်လို့အိမ်မက်မှတ်မယ်တတိယအပြင်မှာကိုမှုကြိုင်တဲ့ဂျနက်တွေလာပေးမယ်၎င်းနဲ့ဆိုင်သူကမွေဒီနဲ့အမြဲမပြတ်အိမ်မက်ရှိမယ်အဲ့ဒီလူတွေလည်းပြရတယ်ဗျတိုက်ဆက်တာမှန်တယ်ငွေလည်းရသင့်တယ်လို့ရတယ်ချမ်းသာတယ်ဒါပေမဲ့ဖျားကိုတလားနေမှတစ်ခါရောက်လာရောက်ခဲ့ရင်ရောအလူဒါနပြုတ်လာတိုက်ဆက်နေရှိရနေရမှာပွဲလူတွေတေးချစွာလှုပ်ဘူးလားမင်းကုန်ထုတ်ဆရာပါတချို့ကတိုက်ဆက်တော့တိုက်ဆက်ပဲကိုကိုကိုငါလောက်တာအမှန်နေပဲထင်ပြီးလိုင်းပေါ်တင်သမျှလိုက်လုံနေတာမှားနေတာသူမသိဘူးအိမ်တိမ်မှာအရေးကြီးဆုံးကဖះရပါဖះရအတွက်သာသနာပွဲမရှိဘဲဘယ်တိုက်ကူမှကြော်ပြီးပွဲပေးလို့မရပါဘူးဖះရပွဲဝိဇ္ဇာပွဲတိုက်ပွဲနှစ်ပွဲအစားရှိသဖြင့်ရှိကြပါတယ်လူအလုံးမှာတက်ဆက်နှစ်ဆက်တိုက်ဆက်ဆိုတာလာပြီးသားပါနဘလူးဆက်ရခဆက်တွေလည်းပါပါတယ်အရန်ကြီးအယူလွဲပြီးအစွဲမကြည့်ဖို့ပဲတေချာတိဖို့သာလိုတယ်လို့ပြောချင်ပါတယ်